အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ပိုင်ဆိုးသူနီးပညာ channel လေးကနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လဲမျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်ကိုတရားမေးထားလို့ပေါ့နော်ဘာလဲလို့ဆိုလို့ရှိရင်ကျွန်တော်ဒီဖုန်းတွေပေါ့နော်ကိုကွန်တက်ဖုန်းဒီကွန်တက်ထဲကမဟုတ်တဲ့နံပါတ်တွေကိုဘလော့ကျင်တယ်ပေါ့နော်ဖုန်းစိမ့်တွေကိုဘလော့ကျင်တယ်ပေါ့နော်ဘလို့ဘလော့ရမလဲလို့မေးထားလို့ပေါ့နော်ဒါလေးကတော့သိပြီးသူသိရှိသူကတော့တော်တော်လေးများမယ်လို့ထင်ပါတယ်ဒါပေမဲ့မသိသေးတဲ့လူတွေအတွက်ဒါမေးထားလို့ပြန်လဲမျှဝေပေးခြင်းဖြစ်ပါတယ်သိရှိပြီးသားသူလေးကကြော်သွားနိုင်ပါတယ်မသိသေးတဲ့လူတွေကတော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားပေးပါကျွန်တော်ဒီအန်နုံနံပါတ်ပေါ့နော် private number တွေအန်နုံနံပါတ်တွေအမည်မသိတဲ့ဖုန်းနံပါတ်တွေရပြီးလို့ရင် contact ထဲမှာမပါတဲ့ဖုန်းစိမ့်တွေရဝင်လာမဝင်လာအောင်ဘလော့တဲ့နီးလေးပေါ့နော်အဲ့နီးလေးကိုကျွန်တော်ပြန်လဲမျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အဲ့ဒါလေးပြုလို့မဆိုတော့လုတ်တဲ့နေရာကျွန်တော်စတင်ရနေဖုန်းနဲ့ကစတင်ရနေလဲပြုလို့လို့ရတယ်ဒါမှမဟုတ်လဲကျွန်တော်ဒီဖုန်းခေါ်တဲ့ထဲကနေလဲသွားလုတ်လို့ရတယ်ပေါ့နော်အဲကျွန်တော်အဲ့တော့ဒီဖုန်းခေါ်တဲ့ထဲလေးကိုဝင်လိုက်မယ်ပေါ့နော်ဝင်လိုက်ပြီလို့ရှိရင်ကျွန်တော်ဒီလိုလေးပေါ်လာဒီလိုလေးဆွဲလိုက်ပေါ့နော်ဆွဲလို့ရှိရင်အပေါ်လေးမှာကျွန်တော်ဒီမှာ edit နားမှာပေါ့နော်အဆက်လေး30ရှိရဲညာဘက်ပေါ်ဆုံးထောင်းလေးမှာအဲ့အနာမှာအဆက်လေး30ရှိရဲပေါ့နော်အဲ့အဆက်လေး30ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ပြီလို့ရှိရင်တော့ဒီမှာဒါမျိုးလေးပေါ်လာပြီပေါ့ပေါ်လာပြီဆိုလို့ရှိရင်ဒီမှာ block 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 ဆွဲထားလေးပေါ့နော်ဒီထိတ်ဆုံးအားလေးပေါ့နော်အကောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ဒီလိုလေးပေါ်လာပြီပေါ့နော်ပေါ်လာပြီဆိုလို့ရှိရင်ကျွန်တော်ကိုဘလော့ထားတဲ့နံပါတ်တွေကြည့်ကျင်နေဆိုတော့ဒီမှာပေါ့နော်ဒါကိုဘလော့ထားတဲ့နံပါတ်တွေပေါ့နော်ကိုဘလော့ထားပြီသူတို့ခေါ်တာကြည့်ကျင်နေဆိုတော့ဒီမှာကြည့်လို့ရပေါ့နော်ကျွန်တော်ကအဲ့ဒါဘာလို့မလဲဆိုလို့ရှိရင်ကျွန်တော်ကကိုကိုဖုန်းထဲမှာပေါ့နော်ကိုနံပါတ်ရေးမမှတ်ထားတဲ့ contact ထဲမှာမရှိတဲ့ဖုန်းစိမ့်တွေမလာအောင်ဘလော့မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီကောင်လေးကိုအော့နေတာလေးကို on ပေးလိုက်ပေါ့နော်ဒီကောင်လေး on ပေးလိုက်မယ်ဆိုလို့ရှိရင်ကိုဖုန်းထဲမှာကို contact ထဲမှာမရှိတဲ့ဖုန်းနံပါတ်တွေလာလို့ရှိရင်ဒါသူကဘလော့ပေးမှာပဲဖြစ်ပါတယ်နောက်ပြီးတော့ဒီအောက်ကတော့ unknown number ပေါ့နော် unknown number တို့ private number တို့ပေါ့နော်နံပါတ်ဖျောက်ထားတဲ့ဖုန်းတွေနဲ့ခေါ်လို့ရှိရင်ခေါ်လို့မရအောင်ပေါ့နော်ဒါလေးပေါ့နော်ကျွန်တော်အရင်တကားကျွန်တော်တင်ပေးခဲ့ဘူးတယ်ပေါ့နော်ဗီဒီယိုလေးတပုတ်အဲ့ဒါပါလဲဆိုလို့ရှိရင်ကျွန်တော်ဒီကျွန်တော်တို့ဖုန်းကိုဘလော့လို့မရအောင်ဆိုပြီးကမှခေါ်နီးဆိုပြီးကျွန်တော်တင်ပေးခဲ့ပေါ့နော်ဘလော့ထားတဲ့ဖုန်းကိုရအောင်ခေါ်နီးတော့ပါတင်ပေးခဲ့ပေါ့နော်အဲ့လိုခေါ်နီးရကျွန်တော်ဒီကောင်လေးကိုတစ်ဖက်ကနေမှဒီဟာလေးကိုဖြွင့်ထားမယ်ဆိုလို့ရှိရင်တော့ကျွန်တော်အဲ့ဒါခေါ်လို့ရမှာမဟုတ်ပေါ့နော်အဲ့ဒီကဆင်ပြေမှာမဟုတ်ပါဘူးတချို့ကဒါကတော်တော်များများဒီကောင်လေးတွေကိုဟိုဖွင့်တာနည်းတယ်ပေါ့နော်တချို့ကဘလော့လို့ရှိရင်ဖုန်းနံပါတ်တစ်လုံးချင်းသာဘလော့တာများတယ်ပေါ့နော်ကွန်တက်ထဲမရှိတဲ့ဖုန်းနံပါတ်တွေဖုန်းစိမ့်တွေမလာအောင်လို့ unknown number တွေမလာအောင်လို့ဘလော့တဲ့သူကနည်းနည်းရှားတယ်ပေါ့နော်သိမရှိဘူးပေါ့နော်နာမည်ကြီးတဲ့သူတွေလောက်ပဲဟိုဆယ်လီတွေလောက်ပေါ့နော်အဲ့လိုနာမည်ကြီးရုပ်ရှင်မင်းသားမင်းသမီးတွေဟိုအကြီးကဲတွေလောက်ပဲဒါလေးတွေဖွင့်တာပေါ့နော်ဘာလို့လဲဆိုတော့သူတို့နှောက်ချက်မှာဆိုလို့မျိုးပုံးတွေဆက်ပေါက်ကြရပြောမှာဆိုလို့အဲ့ဒါလေးဖွင့်တာပေါ့နော်တော်ရင်တန်းကျွန်တော်တို့လိုသားမှန်လူတွေကဒီကောင်လေးတွေသိblow လေး blow ထားမရှိဘူးပေါ့เนาะကျွန်တော်ဖုန်းစိမ့်နေလဲကိုယ်စီလဲလာနိုင်နေပေါ့အားကြောင့်မလို့ blow လေး blow ထားမရှိဘူးဒါမဲ့လဲဒါလေးကနီးပညာလေးတစ်ခုဖြစ်တယ်တော်သိရှိအောင်လို့ဒါကျွန်တော်ပြန်လဲမျှဝေပေးသွားတာဖြစ်ပါတယ်အဲ့တော့ဒီနှစ်ခုကိုဖွင့်ထားလိုက်မယ်ဆိုလို့ရှင်เนาะဖုန်းစိမ့်နေလဲမလာတော့ဘူးကျွန်တော်ဒီအမီမသိတဲ့နံပါတ်ကျွန်တော်တို့လိုနံပါတ်ပျောက်ထားတဲ့ဖုန်းနေလဲခေါ်လို့မရတော့ဘူးပေါ့เนาะအဲ့ဒါမျိုးလေးပြုလုပ်ထားမယ်ဆိုတော့ဒါအဆင်ပြေသွားမှာဖြစ်ပါတယ်မလို့ကျွန်တော်ဆိုရင်တော့ဒါလေးပြန်ပိတ်ထားလို့ရပါเนาะဒါကကျွန်တော်ပြပေးတာဖြစ်ပါတယ်အားလုံးအဆင်ပြေမလို့ထင်ပါတယ်ကျွန်တော် channel လေးလည်း subscribe လေးနေထားပေးပါအားလုံးကျေးဇူးတင်ပါတယ်